မိတ်ဆွေများအားလုံးပဲမင်္ဂလာပါ SMA Entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ကျွန်တော်တင်ဆက်ပေးသွားလို့တဲ့အကြောင်းအရာလေးကတော့9ရက်သားသမီးများအတွက်တပတ်စာဟောစာတန်းဆိုတဲ့အကြောင်းလေးပဲဖြစ်ပါတယ်18ရက်နေ့5လ2020မှာ23ရက်နေ့5လ2020အထိတနင်္ဂနွေသားသမီးများအတွက်တနင်္ဂနွေသားသမီးတွေဟာငွေဝင်တလောက်ပြန်ထွက်နေမယ်ကုန်နေရတတ်ပါတယ်အလုပ်ထဲမှာအကြီးအကဲတွေကြောင့်အနှဲငယ်စိတ်ငြိမ်ရတတ်ပါတယ်အလုတ်ပြောင်းချင်စိတ်တွေထွက်ချင်စိတ်တွေပေါ်လာတတ်ပါတယ်အဖေဒါမှမဟုတ်အကိုကြီးအတွက်စိတ်ငြိမ်ရတတ်ပါတယ်အစင်မပြေမှုတွေဖြစ်နေတတ်ပါတယ်မိတ်ဆွေအပေါင်းအသင်းတွေရဲ့အထင်လွဲတာခံရတတ်ဆရာသမားတွေကြောင့်စိတ်ငြိမ်ရတတ်ပါတယ်ကုတန်းရောင်းဝယ်မှုပြုမယ်ဆိုရင်အမျက်အစွန်းများပါမယ်ငယ်ရွယ်တဲ့သူများအခြေရင်းမှာစမ်းပွင့်ပါမယ်ခြေနှချောင်းဝင်ကိန်းရှိပါတယ်အိမ်ထောင်ရှင်များအတွက်မိသားစုရှင်နှွေးထွေးစွာဆက်ဆံပါစီးလုံးညီညွတ်ခြင်းနဲ့စီးစိမ်ဥစ္စာတိုးပွားပါမယ်စိတ်ရှိရှိထားပြီးတော့တီးခံစိတ်နဲ့လောက်ကင်ပါကျမ်းမာရေးကတော့အသက်ရှူကျက်ခြင်းမောပန်းခြင်းဖြစ်ပွားတတ်ပါတယ်ဆောင်ရွက်စရာကိစ္စကတော့ယခုတစ်ပတ်အတွင်းခရီးသွားခြင်းနဲ့လုပ်ငန်းဆောင်တာကိစ္စတွေအတွက်တက်ကိညွန့်ဆောင်ပါအကျိုးပေးတဲ့ကဏ္ဍတွေကတော့3-9-8ကဏ္ဍတွေပဲဖြစ်ပါတယ်အကျိုးပေးတဲ့အရာတွေကတော့နို့နဲ့ရောင်ဖြစ်ပါတယ်အကျိုးပေးတဲ့အရက်ကတော့အရှိမြောက်အရက်ဖြစ်ပါတယ်အကျိုးမပေးရှောင်ရန်အရက်ကတော့အနောက်တောင်အရက်ဖြစ်ပါတယ်ရာတရားအနေနဲ့ဖျားတဆူဆူရဲ့တနင်းတနွေတောင်မှာဖျောင်းတိုင်စီမီတက်စိပူဇော်ပေးပါတနင်းလာသားသမီးများအတွက်အလုတ်တစ်အကိုင်အတစ်ပေါ်ပါမယ်ငွေအထုပ်အထည်နဲ့ဝင်ကိန်းရှိပါတယ်အလူကိစ္စမင်္ဂလာကိစ္စပေါ်ပါမယ်သားသမီးမင်္ဂလာတည်င်းကြားရပါမယ်ရွှေတဲပစ္စည်းဝင်ကိန်းရှိပါတယ်လူဝင်ကိန်းရှိပါတယ်အဆက်အသွယ်တစ်တွေရရှိမယ်အကူအညီအထောက်ပံ့ကောင်းတွေရရှိမယ်ကြောင်ကြောက်ခွေးဝင်တတ်ပါတယ်ရှင်နှချောင်းဝင်ပါမယ်တင်တန်းကိစ္စမြေကိစ္စပညာရေးကိစ္စများအနည်းငယ်စိတ်ငြိမ်ရပါမယ်ငယ်ရွယ်တဲ့သူများမင်္ဂလာကိစ္စပေါ်ပါမယ်အောင်မြင်ပါမယ်ငွေကြေးမဆသူပေါ်ပါမယ်လူပြိုအပြိုများမထင်မှတ်ပဲနဲ့အိမ်ထောင်ကြတတ်ပါတယ်အိမ်ထောင်ခက်ကောင်းရပါမယ်အိမ်ထောင်ရေးကိစ္စများအဆင်ပြေပါမယ်မြင်းမိမထွက်ပြီးတော့ပြန်ဝင်တတ်ပါတယ်မိမထွက်တော့ကြီးတော်သူနဲ့ခိုက်ရန်ဖြစ်ပြီးတော့ထွက်တတ်ပါတယ်မြေထွက်တော့မိမိအိမ်နဲ့မနီးမွေးရက်ကမြေဖြစ်ပါမယ်ကျမ်းမာရေးကတော့ခြေလက်ထိခိုက်ဒဏ်ရာရတတ်ပါတယ်ဆောင်ရွက်စရာကိစ္စကတော့ယခုတစ်ပတ်အတွင်းခရီးသွားခြင်းနဲ့လုပ်ငန်းဆောင်တာကိစ္စများအတွက်စွန့်ညွန့်ဆောင်ပါအကျိုးပေးတဲ့ကဏ္ဍတွေကတော့135ကဏ္ဍတွေပဲဖြစ်ပါတယ်အကျိုးပေးအယောင်ကတော့အဖြူရောင်ဖြစ်ပါတယ်အကျိုးပေးတဲ့အရက်ကတော့အနောက်အရက်ဖြစ်ပါတယ်အကျိုးမပေးရှောင်ရန်ရက်ကတော့အရှိအရက်ဖြစ်ပါတယ်ရာတရားအနေနဲ့မနက်မှာဖျားတဆူဆူတနင်းလာတောက်မှာထီးဖြူ15လက်လူတန်းပါအင်္ဂါသားသမီးများအတွက်လုပ်ငန်းအသစ်တွေစရပါမယ်ပညာရေးဆိုင်ရာကိစ္စအထူးအဆင်ပြေအောင်မြင်ပါမယ်ပညာထူးရရှိပါမယ်တင်တန်းကိစ္စများအဆင်ပြေအောင်မြင်ပါမယ်သားသမီးမရှိသေးတဲ့သူများအိမ်ထောင်တဲများသားသမီးရကိန်းရှိပါတယ်ဆက်ပစ္စည်းပြတ်တဲ့ထွက်တတ်ပါတယ်ခွေးကြောင်ထွက်တတ်ပါတယ်သူများလောက်ကြံရှင်ခံရတတ်တယ်လို့တရိษံကြောင့်စကားအကြီးအကျယ်များရတတ်ပါတယ်မြေကိစ္စစိတ်ငြိမ်ရတတ်ပါတယ်မြေထွက်တတ်ပါတယ်မိမအနောက်ရှက်ပေါ်တတ်ပါတယ်အကြီးအကဲတွေကြောင့်စိတ်ငြိမ်ရတတ်ပါတယ်အလောက်ခွင်ထဲမှာပြဿနာပေါ်တတ်ပါတယ်ရန်ဖြစ်ရတတ်ပါတယ်အစွတ်အဆွဲအပြောအဆိုခံရတတ်ပါတယ်တွေးထွက်တန်ယူဖြစ်တတ်ပါတယ်စုံပြောကပြုစားခံရတတ်ပါတယ်နည်းနည်းစောစောထပြီးတော့တမာတေဝနတ်ကောင်းနတ်မြတ်တွေကိုမေတ္တာပို့ပေးပါသူတို့ကနမိတ်ကောင်းတွေပြီးရင်တော့အငတ်တွေပျောက်သွားတတ်ပါတယ်ဆောင်ရွက်စရာကိစ္စကတော့ယခုတစ်ပတ်အတွင်းခရီးသွားခြင်းနဲ့လုပ်ငန်းဆောင်တာကိစ္စများအတွက်စပယ်ပန်းဆောင်ပါအကျိုးပေးတဲ့ကဏ္ဍတွေကတော့283ကဏ္ဍတွေပဲဖြစ်ပါတယ်အကျိုးပေးတဲ့အရာကတော့အနီရောင်ဖြစ်ပါတယ်အကျိုးပေးတဲ့အရက်ကတော့အရှိတောင်ရက်ဖြစ်ပါတယ်အကျိုးမပေးရှောင်ရန်အရက်ကတော့အနောက်မြောက်ရက်ဖြစ်ပါတယ်ရာတရားအနေနဲ့မိမိမွေးနံတော့ဘုရားမှာနင်းစီပန်း10ပွင့်လူတန်းပါဘုရားမှာတန့်ရှင်ရေးကုသိုလ်ယူပါဗုဒ္ဓဟူသားသမီးများအတွက်ငွေအထုပ်အထည်နဲ့ဝင်ကိန်းရှိပြီးတော့အလူအတန်းကိစ္စများမင်္ဂလာကိစ္စများပေါ်ပေါက်ပါမယ်အောင်မြင်ပါမယ်အစိုးရလူမျိုးကွဲကူညီမဆပါမယ်နိုင်ငံရက်ရှာကိစ္စများအဆင်ပြေအောင်မြင်ပါမယ်ထီးဖက်နဲ့နာရီအထည်လက်ဆောင်ရတတ်ပါတယ်အိမ်ပြောင်းရှင်အိမ်ပြင်ရှင်များကြုံရပါမယ်အိုးပိုင်အိမ်ပိုင်ရတတ်ပါတယ်အိုးတစ်အိမ်အစ်ဝင်ကိန်းရှိပါတယ်အိုးအိမ်နေရာထိုင်ခင်းကိစ္စများအဆင်ပြေအောင်မြင်ပါမယ်ဘာတာရေးဆိုင်ရာကိစ္စများမှာအနည်းငယ်အဆင်မပြေဖြစ်ရတတ်ပါတယ်အထင်လွဲခံရတတ်ပါတယ်အနောက်အရှက်အဖြက်ပေါ်တတ်ပါတယ်မထင်မှတ်ပဲနဲ့အိမ်ထောင်ကြတတ်ပါတယ်အိမ်ထောင်ဖက်ကောင်းရရှိပါမယ်
အိမ်ထောင်ရေးကိစ္စများအဆင်ပြေပါမယ်။ကျန်းမာရေးအထူးကောင်းမွန်ပြီးတော့အချစ်ရေးကိစ္စမှာအနည်းငယ်ညံ့နေတတ်ပါတယ်။မိမိချစ်သူနဲ့ယာယီခွဲနေရတတ်ပါတယ်။ဆောင်ရွက်စရာကိစ္စကတော့ယခုတစ်ပတ်အတွင်းခရီးသွားခြင်းနဲ့လုပ်ငန်းဆောင်တာကိစ္စတွေအတွက်ပေါက်ညွတ်ဆောင်ယူသွားပါ။အကျိုးပေးတဲ့ကဏ္ဍတွေကတော့6တင်5ကဏ္ဍတွေပဲဖြစ်ပါတယ်။အကျိုးပေးတဲ့အရောင်ကတော့စင်ဆွဲရောင်ဖြစ်ပါတယ်။အကျိုးပေးအရက်ကတော့တောင်အရက်ဖြစ်ပါတယ်။အကျိုးမပေးရှောင်းရန်အရက်ကတော့မြောက်အရက်ဖြစ်ပါတယ်။ရာတရားအနေနဲ့ဘုံကြီးเจ้าမှာကောက်ရင်ပေါင်းတဲ့ဘုရားကျော်ဒါနပြုပါ။ဇာတာပတိသားသမီးများအတွက်တုတ်တန်တစ္ဆတဲ့တောက်ကြံနံပစ္စည်းများဝင်လာတတ်ပါတယ်။အလုတ်ပြောင်းနေရာပြောင်းရတတ်ပါတယ်။ကောင်းသောပြောင်းရှင်းဖြစ်ပါမယ်။ကံတရားအနေနဲ့အစိုးမအကောင်းကိုပြောင်းပါမယ်။ကောင်းနေသူများကောင်းတစ်ထက်ကောင်းလာပါမယ်။ဆက်ပစ္စည်းအသစ်ဝင်ကိန်းလည်းရှိပါတယ်။ဆက်ပစ္စည်းများအသစ်လဲရခြင်းထွက်နေတဲ့ပစ္စည်းများပြန်ဝင်ခြင်းများကြုံရတတ်ပါတယ်။လက်ဝရတနာကြောက်ပြုတ်ထွက်ခြင်းပျောက်ခြင်းများဖြစ်တတ်ပါတယ်။မိတ်ဆွေရင်လှုပ်ဖို့ကင်ဖက်တို့ကဒုက္ခပေးတတ်ပါတယ်။ဆိုင်ကယ်စီးတာကားစီးတာမြင်းလဲစီးတာစပိန်စီးတာတတိထားပါထိခိုက်မိတတ်ပါတယ်။ကျန်းမာရေးအနေနဲ့သွေးသားနဲ့ပတ်သက်တဲ့ယောဂဖြစ်တတ်ပါတယ်။ဆောင်ရွက်စရာကိစ္စကတော့ယခုတစ်ပတ်အတွင်းခရီးသွားခြင်းနဲ့လုပ်ငန်းဆောင်တာကိစ္စတွေအတွက်တရိုက်ညွန့်ဆောင်ယူသွားပါအကျိုးပေးတဲ့ကဏ္ဍတွေကတော့6နှစ်ခွန်ကဏ္ဍတွေပဲဖြစ်ပါတယ်အကျိုးပေးတဲ့အရောင်တွေကတော့ဂျင်းနီရောင်ဖြစ်ပါတယ်အကျိုးပေးတဲ့အရက်ကတော့မြောက်အရက်ဖြစ်ပါတယ်အကျိုးမပေးရှောင်းရန်အရက်ကတော့တောင်အရက်ဖြစ်ပါတယ်ရာတရားအနေနဲ့ဖျားတဆူမှာရေတက်ပယ်ပေးပါတောက်ကြသားသမီးများအတွက်စီးပွားရေးမကောင်းသေးပါဘူးစီးပွားတက်တော့မလို့လို့နဲ့တဖြည်းဖြည်းကုန်သွားတတ်ပါတယ်ငွေအတွက်စကားများရတတ်ပါတယ်လုပ်ငန်းတွေမှာအခက်အခဲတွေ့ရတတ်ပါတယ်အိမ်သားမှာမီးလိုက်ရှင်လက်စစ်များရှော့ဖြစ်ရှင်ကြုံတွေ့ရတတ်ပါတယ်တောက်ကြသားသမီးတွေကြောင့်ပြဿနာပေါ်လာတတ်ပါတယ်ရွှေတဲပစ္စည်းထွက်တတ်ပါတယ်တခိုးခိုးခံရတတ်ပါတယ်ဝန်ထမ်းဆိုရင်ရာထူးတက်ရှင်အခြေအနေမြင့်တက်ရှင်များကြုံရပါလိမ့်မယ်အချစ်ရေးမှာတောကရောက်တတ်ပါတယ်အချစ်ရေးနဲ့အိမ်ထောင်ရေးသူတနေရာကိုတနေရာတာဝန်ထမ်းဆောင်ရတတ်ပါတယ်တကွဲတပြားနဲ့တွေးအေးပြီးတော့မမျောလင့်တဲ့အရာများဖြစ်ပေါ်လာတတ်ပါတယ်အိမ်ထောင်ဖက်ကျမ်းမာရေးငန့်ရှင်အမျိုးသမီးများအနေနဲ့ပုံမဖြစ်ပါလိမ့်မယ်ကျမ်းမာရေးမှာတော့1 byte ရင်ပတ်ပိုင်းဆိုင်ရာအနေငယ်ညံ့တတ်ပါတယ်ဆောင်ရွက်စရာကိစ္စကတော့ယခုတစ်ပတ်အတွင်းခရီးသွားခြင်းနဲ့လုပ်ငန်းဆောင်တာကိစ္စတွေအတွက်ဖျားမှာနင်းစီပန်3ပွင့်လူပြီးတော့သွားပါအကျိုးပေးတဲ့ကဏ္ဍတွေကတော့9-3ခွန်ကဏ္ဍတွေပဲဖြစ်ပါတယ်အကျိုးပေးတဲ့အရောင်ကတော့အပြာရောင်ဖြစ်ပါတယ်အကျိုးပေးတဲ့အရက်ကတော့အရှိရက်ဖြစ်ပါတယ်အကျိုးမပေးရှောင်းရန်အရက်ကတော့အနောက်ရက်ဖြစ်ပါတယ်ရာတရားအနေနဲ့နနက်6နာရီတစ်တီး6လုံးနင်းစီ9ပွင့်တောက်တော်ရီ3ခွက်ဖျောင်းတိုင်3တိုင်ဖျားမှာလူပြီးတော့ဆူတောင်းပေးပါစနေသားသမီးများအတွက်စီးပွားတက်ရှင်အလုပ်အကင်တိုးတက်ရှင်များကြုံတွေ့ရပါမယ်ရာထူးတိုးတက်ကိန်းရှိပါတယ်မိကောင်းဆွေကောင်းတွေ့ရပါမယ်ယခုတစ်ပတ်ထဲမှာရေဝေပါတွေဝင်လာတတ်ပါတယ်မိမလည်းဝင်ကိန်းရှိပါတယ်ငွေအလွန်ရွှင်နေမဲ့ကာလဖြစ်ပါတယ်အလူအတန်းပြုရခြင်းမင်္ဂလာပွဲများစီစဉ်ပေးရခြင်းများကြုံရတတ်ပါတယ်အလုပ်နေရာအိမ်နေရာပြောင်းရွှေ့ရတတ်ပါတယ်ရွှေဝင်ပါမယ်ရတနာပစ္စည်းများဝင်ပါမယ်တင်တန်းတစ်ခုတက်ရခြင်းပညာကောင်းရခြင်းများကြုံရပါမယ်မိတ်ဆွေကောင်းဆရာကောင်းများတွေ့ရပါမယ်မမျော်လင့်ပဲနဲ့လက်အောက်ငယ်သားများရဲ့ဆန့်ကျင်တော်လှန်မှုကိုကြုံရတတ်ပါတယ်အချစ်စစ်အချစ်မှန်ဖူးဆံမှန်တွေနဲ့ကြုံတွေ့ရခြင်းမိမိကိုတန်ဖိုးထားခ ्यू ဆိုင်တဲ့ချစ်တူနဲ့ကြုံတွေ့ရပြီးတော့အလွန်လိုက်ဖက်တဲ့စုံသွဲလို့ပတ်ဝန်းကျင်ကအထင်ကြီးအားကြခြင်းကိုခံရပါမယ်ချစ်သူအပေါ်မာနထားတာလျှော့လိုက်ပါအချစ်ရေးအဆင်ပြေပါမယ်အိမ်ထောင်ရေးကံကောင်းနေပေမဲ့လည်းကိုကျင့်တရားကိုအထူး Q ဆိုင်ထိမ့်သိမ့်တင်ပြီးတော့မိမိအိမ်ထောင်ဖက်အပေါ်တစ္ဆာရှိပါမိမိအိမ်ထောင်ဖက်ကိုတန်ဖိုးထားပါကျမ်းမာရေးညံ့ပါလိမ့်မယ်စေယုံစေခံတွားရတတ်ပါတယ်ဆောင်ရွက်စရာကိစ္စကတော့ယခုတစ်ပတ်အတွင်းခရီးသွားခြင်းနဲ့လုပ်ငန်းဆောင်တာကိစ္စတွေအတွက်ပုံညွန့်ဆောင်သွားပါအကျိုးပေးကဏ္ဍတွေကတော့နှစ်3-9ဖြစ်ပါတယ်အကျိုးပေးတဲ့အရောင်ကတော့အညိုရောင်ဖြစ်ပါတယ်အကျိုးပေးတဲ့အရက်ကတော့အနောက်တောင်ရက်ဖြစ်ပါတယ်အကျိုးမပေးရှောင်းရန်အရက်ကတော့အရှိမြောက်အရက်ဖြစ်ပါတယ်ရာတရားအနေနဲ့ယဟန်အရှင်သူတော်မြတ်အပေါင်းတို့အားအတီး3လုံးပန်းအဖြူ9ပွင့်တောက်တော်ရီ9ခွက်ဖျောင်းတိုင်9တိုင်ကိုပူစော်ပြီးတော့လူရစုတောင်းပါရာဟုသားသမီးများအတွက်အလုတ်ထဲမှာစိတ်မပါသလိုဖြစ်တတ်ပါတယ်အိမ်မှာနေရတာကိုမပျော်ဘဲနဲ့ဖြစ်နေတတ်ပါတယ်စိတ်ပင်ပန်းစိတ်လေနေရတတ်ပါတယ်စိတ်လက်မှန်ပါတစွတ်ထိုးလုံးမိမယ်ဆိုရင်အမားဝေကြုံတွေ့ရတတ်ပါတယ်။ကြောင်းအမျိုးမျိုးကြောင့်မြေသွန်တောက်တီးစရာတွေပေါ်နေတတ်ပါတယ်။သူတစ်ပါးအတွက်အာမခန္ဓာမျိုးကိုစားလိုက်ပြီးတော့ပြောတာမျိုးတွေမလုပ်ပါနဲ့ဒုက္ခရောက်တတ်ပါတယ်။အချစ်ရေးကိစ္စတွေမှာအလေးနဲ့တန်ဖိုးထားဆက်ဆံလာမယ်။
စစ်မှန်တဲ့ဖူးစာခြင်းနဲ့စုံစည်းနိုင်ပါတယ်။မောင်နှမအကြောင်းနဲ့ဘေးတစိမ့်တစ်ပါးသူအကြောင်းအချစ်ရေးအိမ်ထောင်ရေးအခက်တွေ့ပါမယ်။ကျမ်းမာရေးမှာတော့ one bite လေးပဲပင်ရေရှိုးမှရှင်နဲ့ပတ်သက်တဲ့ယောဂဝေဒနာများတတိထားပါ။ဆောင်ရွက်စရာကိစ္စကတော့ယခုတစ်ပတ်အတွင်းခရီးသွားခြင်းနဲ့လုပ်ငန်းဆောင်တာကိစ္စတွေအတွက်ပေါင်ညွန့်ဆောင်ယူသွားပါ။အကျိုးပေးတဲ့ကဏ္ဍတွေကတော့159ကဏ္ဍတွေပဲဖြစ်ပါတယ်။အကျိုးပေးတဲ့အရာကတော့ငွေရောင်ဖြစ်ပါတယ်။အကျိုးပေးတဲ့အရက်ကတော့တောင်အရက်ဖြစ်ပါတယ်အကျိုးမပေးရှောင်းရန်အရက်ကတော့မြောက်အရက်ဖြစ်ပါတယ်ရာတရားအနေနဲ့ဖုံးကြီးကြောင်းမှာတီးဆုံဟင်းပေါင်းဆုံးကတ်ဒါနပြုပေးပါဟုတ်ကဲ့ပါအခုတစ်ခါကျွန်တော်တင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကတော့9ရက်သားသမီးများအတွက်တပတ်စာဟောစာတန်းဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ကြည့်ရှုပေးခဲ့ကြတဲ့မိတ်ဆွေများအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ